မောင်လေးတွေကမကောင်းဘူးမာရဲ့တိလားကိုကြီးတွေပဲကောင်းတာမာလေးချိန်တယ်အဲအဲ့တော့ကိုကြီးညာရောက်ပြီဆိုတော့တိမလားကိုလည်း promotion ဆင်းရသေးတယ်ကိုကြီးရတော့ 100% 30ကြော်ပြီဆိုကိုကြီးပါပဲမောင်လေးကမတင်မေးဘူးလားမောင်အဲမမမတင်ပေးဦးဖြစ်နေရအဲတမီမတင်ပေးရလားအထာတွေပေါက်ကုန်ပါဆိုမိတ်တော်ဦးကြောပါခိုင်ဝါကြီးလေအိမ်လဲစောက်ပြီးွားပြီကားတစီလဲကားလဲရှိပြီဟဲ့လားကွန်ဒိုမြေအကုန်ရွားကြီးမမိုက်နေမအိတ်တော်ဟမ်မလာနုအကုန်လုံးဖန်တီးပေးတာလေကျွန်တော်မလာနုကတော့ပထမဇာတိတက်တင်မှာကနော်ဖျားတရားတွေနော်အဲအဲ့ဒါနဲ့ဆုံးသက်သွားတာဖျားတရားလေးနဲ့ဆုံးသက်အဲ့တော့ဒီတစ်ခါတော့ဘာဖြစ်မလဲဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဇာတိတက်နှစ်မှာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ပေါ့ဆိုတော့ဘာလို့ဆိုတော့ကျွန်တော်တို့ကပြောလိုက်လို့ရှိရင်လည်းဟိုအကုန်လုံးကဟိုဇက်တွေပေါ်သွားမှာဆိုတဲ့အတွက်ကြောင့်မလို့ပါနော်တော်တော်လေးတော့ဇက်တန်ဘောကစလာတွေကဒုံဒုံတိုင်းတိုင်းအဲ့လိုအမြင့်ကနေစလာလုံးဝမကြတော့ဘူးတစင်းမှကျောင်းပြည်သူတွေကလုံးဝရောတော့ကွာရောက်အောင်အဲ့တော့ဟာရပဲပြောတော့ပါကောတော့ဘယ်ကွာဘယ်ကွာကျောင်းသူဘယ်လိုခေါ်မလဲအရန်ရိုက်ထားပြီးတော့မှကျွန်တော်တို့အချိန်နေပုံနေလို့ဖြတ်ချရတဲ့ဟာတွေတောင်ရှိသွားတယ်ဆိုတော့လုံးဝအမိုက်စားတွေရိုက်တာဆိုတော့ဒါပရိသတ်တွေတွေ့ရမှာပါဒါလာကြီးရဲ့ပရိသတ်တွေဟုတ်သိပ်ပြီးတော့မတွေ့ရဘူးပါတော့ပါတယ်နှစ်ယောက်တွဲလေးပါတယ်ဒါပေမဲ့ဘယ်လိုမျိုးအခြေအနေမှာတွေ့ကြမလဲဆိုတာလေးကတော့ဒါစောင့်မျှော်ကြည့်ရှုအားပေးကြပါဦးအဓိကကတော့ဝီလာရီဝီလာရီကဒါပထမအပိုင်းတက်မှာတော့အမေနဲ့အကြောင်းမသိဘဲနဲ့ကျွန်တော်တို့ကအဆုံးသတ်ထားတာ哦ပြုတ်ဝတ်ပြီးတော့နှစ်မှာတိသွားတယ်အဲ့တိပြီးနောက်ပိုင်းမှာဘာတွေဖြစ်မလဲအဲအဲ့လိုအမေကတရားတွေရပြီးအချိန်တရားပဲပူပေါက်သွားမလားအဲဘာမှမပြန်ဟော့သွားမလားဘာမှချစ်မွေးရောမအမ်းမင်းနဲ့တည်ရမလားကိုနေဝင်းရောအမ်းမလားဟဲ့ဒါမိုးတွေပေါ့ဟာမင်းဟာမင်းနဲ့သူမေရအဲ့ကောငါကြောက်ပါကွာငါကြောက်ပါကွာကိုကမြတ်ဆန်အရန်တော်တယ်လာနုကိုအရန်လက်တွဲခေါ်ပေးရတယ်ဒါအရန်ကျေးဇူးတင်ပါတယ်မဟုတ်တာမလာနုကလည်းသူ့အနေနဲ့သူဒါပညာဒီတရုတ်ဆောင်ပညာမှာသူကနေသူဟိုဟာဖြစ်ပါတယ်တက်ပြီးသားပါအရင်အရင် professional ဆန်နေအလုပ်ကိုတေးချာချာလုပ်တယ်ဗျာမနှုတ်အဲ့လေးလာမိရလေသူမကြိုက်သေးဘူးဆိုလို့ရှိရင်နောက်တစ်ခါပြန်ရိုက်မယ်မကြိုက်မချင်းအဲ့အဲ့တော့တရုတ်ဆောင်အရင်ကောင်းလိုက်မယ်ဒီတစ်ခါကြာကျေးဇူးတင်ပါတယ်မလာနှုတ်ကိုစဒါပေမဲ့အမအကြတော့အေးတယ်သူ့ကိုစလို့စမှန်းလည်းမသိဘူးစနေလည်းအတီတွေယူတာဆိုတော့ငါမဟုတ်သေးဘူးဆိုပြီးတော့အဲ့ဒါကျွန်တော်မှအဲပြန်ပြီးငြိမ်ရရှုံးပေးထားရတယ်အဟောလိမ့်မယ်နဲ့တူ generation gap ဆိုတာလေမရဲ့မောင်လေးဆိုမောင်လေးဘယ်လိုစလဲဆိုတော့မမမသိဘူးရှင့်အဲမောင်လေးကမသိမေးဘူးလားမောင်အဲပြောပြောလေမသိမေးတဲ့မောင်လေးပါရင်လည်းမတွေ့ဘူးလားသိမေးတဲ့မောင်လေးလက်စင်တွေပါပေါ့အဲ့လိုမျိုးဟုတ်တယ်ပြောအောင်မယ်နော်အဲပြောမှကျွန်တော်လည်းနားထောင်နေပြောဟုတ်တယ်အဲ့မောင်တို့မသိမေးဘူးဖြစ်နေရအဲတမီမသိမေးရလားအထာတွေပေါက်ကုန်ပါဆိုတင်ရစာအတူလေးပေါ့5မိနစ်တင်ရစာလေးပို့ချပြီပါအမ်မောင်လေးတွေကမကောင်းဘူးမာရဲ့တိလားကိုကြီးတွေပဲကောင်းတာမာလေးချိန်တယ်အဲအဲ့တော့ကိုကြီးညာရောက်ပြီဆိုတော့တင်မလားကိုလည်း promotion ဆင်းရသေးတယ်ကိုကြီးရတော့ 100% 30ကြော်ပြီဆိုကိုကြီးပါပဲဟောဒီလိုပါပဲပြောချင်ပါဦးတို့ကြောင့်မောင်လေးတွေကငါ့ကိုဟိုဟာဖြစ်အောင်မယ်နော်20ကြော်လေးတွေကအာဒီဘဲရကွာငါတို့စားပေါက်ပိတ်တယ်ဆိုသေးပြီလေအဲမောင်လေးကစိတ်ရှိပါတယ်အကဲမောင်လေးကစိတ်ပဲရှိတာပုတ်ဘူးသူတို့ကကြတော့သူတို့ကပြန်ချွဲတာအဲ့ဒါကိုပြောတာအဲအဲ့လိုကိုကြီးကစိတ်လဲရှိတယ်ဟိုအလိုလဲလိုက်တယ်အဲပေါကီရရင်တော့ရှောက်ရှောက်ပြောတာကွန်တိုတခုအန်နင်းအန်နင်းစင်လာနေမမောင်လေးမောင်လေးရအော်အော်ကွန်တိုလေးလုံး4 bedroom flat အဲ4 bedroom အဲတော့ချာရွာလိတ်ကုန်ပြီအဲ့ဒါတော့ဒါလက်တွေ့မှာလာကြည့်ပေါ့ကျွန်တော်ခန်းစားချက်မပါဘဲနဲ့ဘာမှမလုပ်တော့ဘူးအဲ့လိုနော်ခန်းစားချက်ပါလို့ကတော့အဲ့ဒါမမရေထိုင်ချွဲနေမှာကွန်တိုนี่ฉันกาโอ้มากกว่าดีกายไม่ซี้จนหรอวูมอเรนเน่นี่บีเอ๊ะดาวโมละตุ่ยมาตะเกเพียงก้องมาเว้ยเนาะ
နော်ဟမ်ဟမ်ဘီမာချဲအပြင်းမှာအပြင်းမှာကိုပဲလူလိုက်နေရတာတိလားဒီပုံလားလူချစ်တယောက်လောက်တယောက်လောက်တယောက်လောက်အဲ့လိုချွဲခြင်းလို့တယောက်လောက်အမှန်ရှိပါဘာမင်းဒီလိုက်စင်ထွက်လာအမှန်တော့ချွဲခြင်းလို့မောင်လေးကိုကြိုက်တာဆိုတော့ဟမ်ချွဲခြင်းလားမောင်လေးကိုချွဲလို့မရဘူးမောင်များသောအားဖြင့်ပြောလို့ပြရမှာမဟုတ်ဘူးเนาะမောင်လေးတွေကြိုက်ရဲ့မမကြီးအမှန်တော့စိတ်ကိုကောက်ချင်တာအချောခံချင်တာအဲ့အဲ့ဒါတော့စကားဝိုင်းတစ်ခုမှဖြည့်ရှင်းရတော့မယ်တော့ဘသူမှန်လဲဆိုတော့ကိုကြီးတွေကောင်းလားမောင်လေးတွေကောင်းလားဆိုတော့အေး24နာရီမှာ24က25ကဘယ်လို24တနားချားတခါမှအိတ်တော်ဘူးလားမိုင်းဟိုအိမ်မဲထဲမှာပါကောက်တယ်ဩအဲ့လိုဟုတ်ကဲ့ပါဒါနဲ့ကကျွန်တော်တို့ပေါ့နော်အဲဇာရီတာတစ်ထပ်ပို့ပြီးတော့ကျွန်တော်တို့စူးစမ်းထားတယ်ဘာလို့လဲဆိုတော့ဇာရီတာတစ်ကလည်းကျွန်တော်တို့အကယ်ဒမီကတကားဖြစ်ခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဇာရိတာနှစ်မှာပို့ပြီးတာဝန်ကြီးတယ်ပို့ပြီးစူးစမ်းရမယ်ဆိုတဲ့အသည့်တွေကျွန်တော်တို့မှာရှိတယ်အဲ့အတွက်ကြောင့်မို့တစ်ဖွဲ့သားလုံးကကျွန်တော်တို့တည်တည်ချာချာကျူးကျူးဆဆပေါ့နော်အကုန်လုံးအဆဆအရာမှာ detail ကိုကျွန်တော်တို့တေချာပြင်ဆင်ပြီးရိုက်ကူးထားတာထွက်လာတဲ့ result ကလည်းကျွန်တော်တို့တေချာတယ်အရန်ကောင်းမယ်ဆိုတာတေချာတယ်ဒီကားကလည်းတကယ်ကိုပေါက်တဲ့ကားတကားဖြစ်မယ်လို့လည်းကျွန်တော်တို့ယုံကြည်ထားတယ်အဲ့အတွက်ကြောင့်လည်းဒါပရိသတ်တွေအားလုံးပဲဇာရိတာနှစ်ကိုကျွန်တော်တို့November 15ရက်နေ့ကနေစပြီးတော့မြန်မာတပြည်လုံးမှာရုံတင်ပြသပြီးဆိုတော့လာရောက်ကြည့်ရှုဝေဖန်အားပေးကြပါဦးလို့ပြီးလို့ရှိရင်ဒါ review လေးတွေလည်းရေးပြီးတော့ပြောပြပါဦးလို့ကျွန်တော်တို့ကတော့မြစ်တာရက်ခံပါတယ်ခင်ဗျာဟုတ်ပါတယ်နောက်ပြဇာရိတာတစ်ကိုမကြည့်လိုက်ရတဲ့သူတွေအတွက်ကလည်းနှစ်ကကြည့်လို့ရတယ်ဘာလို့ကြည့်လို့ရတယ်ဟုတ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဇက်ကိုလည်းအဲ့လိုကြည့်လို့ရအောင်လေတေချာကိုရေးထားတယ်ပေါ့နော်ဆိုတော့ဟိုအရှိမာတော့ဒါအချင်းညုံလေးပြောရမယ်ဆိုလို့ရှိရင်တစ်မာတော့မေတ္တနာစုံသွားတယ်ပြီးတော့ဖူသားဓာထိုးခံလိုက်ရတယ်အဲ့တော့နှစ်မှာဒါမေတ္တာပဲပြန်ပေါ်လာတာလားပြီးတော့ဖူသားပဲမတည်ပဲပြန်ရှင်လာတာလားဆိုတာတွေအားလုံးကတော့ဒါဇာရီတာနှစ်မှာကြည့်ရှုပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်